lambda 2020ထွေထွေရွေးကောက်ပွဲမှာကြားဖြူပါတီလိုလူတီများတဲ့ရှမ်းတိုင်းရင်းသားဒီမိုကရက်တစ်ပါတီ SNDP ကကိုဇလဲလောင်တရားရွှေဦးမျိုးနယ်ပေါင်း38မျိုးနယ်မှာအနိုင်ရရှိမြင့်သွားဖို့ရှိနေပါတယ်။ကိုဇလဲလောင်တရားရွှေဦးမှာရှမ်းပြည်နယ်နဲ့ကချင်ပြည်နယ်ရှိမျိုးနယ်ပေါင်း36မျိုးနယ်နဲ့တိုင်းတိုင်းရင်းအဝန်ကြီးနှစ်နေရာမှာဝင်ရောက်ရှင်ပြန်မှုရထားတယ်လို့ပါတီဥက္ကဋ္ဌဦးဆိုင်အိုက်ပေါင်းက DVBO ပြောပါတယ်။ ကိုစလယ်လောင်းအမြင်စင်းတွေကိုတော့ရွေကောက်ပွဲကော်မရှင်ကစီစဉ်နေဆဲဖြစ်လို့အတိမပြုံနိုင်သေးဘူးလို့သိရပါတယ်။ကိုစလယ်လောင်းတွေကိုဘွဲရသူခေပညာတတ်သူပြည်သူအချို့ကိုဆောင်ရွက်ပြီးတတ်သူအတင်းစာရိုက်တာကောင်းမွန်သူဥပရိယောက်ကောင်းသူတိုင်းပြည်နဲ့လူမျိုးကိုချစ်မြတ်နိုးပြီးစိတ်ဓာတ်ကြံ့ခိုင်သူတွေကိုအဓိကထားရွေးထဲကြောင်ပညာရေးမှာအခြေခံပညာအထက်တန်းအဆင့်ထိသာရှိပေမဲ့အရေးချင်းရှိသူတွေကိုလည်းရွေးချယ်ထားတယ်လို့ဆိုပါရရှင်။